အားလုံးမင်္ဂလာပါဒီတစ်ခါသင်ခန်းစာလေးမှာတော့ကျွန်တော်ဝင်လို့ ဒီဝင်လို့တင်မဲ့ပါတီရှင်ပိုင်းမှာရှိတဲ့ဒေတာတွေအကုန်လုံးကျွန်တော်ကဘက်ကယူထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်ဘက်ကယူမဲ့ဖိုင်လေးရှိတယ်ဘောနော်ဒီရာလေးကျွန်တော်အရေးကြီးပြန်ပြီးသုံးရမှာလေးရှိတယ်ဒါလေးကျွန်တော်တို့ကပြန်ပြီးတော့ကွန်ပျူတာမှာယူထားဖို့လိုပါတယ်တကယ်လို့ကိုယ့်ရဲ့ပါတီရှင်မှာကျွန်တော်ဒီ ဒီထဲမှာရှိတဲ့ကျွန်တော်ပရိုဂရမ်တွေပါလေဒါတွေကကျွန်တော်အကုန်လုံးကဒီစီရဲမှာရှိတဲ့ဘောနော်အဲ့တော့ကျွန်တော်ဒါတွေကိုဖြတ်ပြမှာဖြစ်ပါတယ်ဒါကိုသတိထားမှာဖြစ်ပါတယ်เนาะကျွန်တော်ကဒါတွေကိုကူပြီးသားဖြစ်တဲ့အတွက်မှဖြတ်တော့ဘောနော်โอเคအဲ့တော့ကျွန်တော်ဒီရှေ့ရမယ့်ဖိုင်လေးကဒီရဲ့စကွန်ရီကော်ဒါဆိုတဲ့ဟာလေးပဲရှိတယ်အဲ့ကျွန်တော်တို့စတီတယ်ကိုကျွန်တော်ရှေ့ချလိ
Okay, အဲ့တော့ကျွန်တော်ဒီ cooler နဲ့ file နဲ့ပြောင်းရအောင်ဒီ window installation ဘိုင်းအောင်စလိုက်မှာဖြစ်ပါတယ် Okay, အဲ့တော့ကျွန်တော်ပေါင်းပေးလိုက်ပါမယ်ဘင်းကွန်ပျူတာမှာကျွန်တော် stick ကိုပြန်ထုတ်လိုက်မယ်ဘေးပေါင်းပြန်ဖွင့်မှာပေါ့နော် F12 နဲ့ထားမယ် window ပြတ်တက်သွားရင်တော့ပေါင်း close ဖြီးပြီးတော့ပိတ်ပြီးပါနော် Okay, ပြီးပေါင်းပြန်ဖွင့်လိုက်မယ်ဒီကျွန်တော် F12 နဲ့ထားပေးပါ Okay, ကျွန်တော်ဒီညမှာ memory ကိုယူလိုက်မှာဖြစ်ပါတယ်ဒါကြိုကွာဘူး option မှာကျွန်တော် stick ကိုတော့မထားခြင်းဘူးဆိုတော့ဒီရဲ့အဘူးမန်နေဂျာသွားပြီးရွေးလို့လည်းရပါတယ်เนาะကျွန်တော်ဒီညမှာဒီရဲ့ memory ကိုခဏခေါက်လိုက်မယ် Okay အဲဆိုကျွန်တော်တို့ window file စတက်ပြီးဖြစ်ပါတယ်เนาะသူ MBR နဲ့မှ file ကအဆင်ပြေတာဖြစ်ပါတယ်ဒီမှာကျွန်တော်ဒီမှာ language ယူခိုင်းတယ်ပေါ့เนาะကျွန်တော်ကဒီ mouse တွန်းလို့ရတယ်ဒီ language မှာ English ကိုယူလိုက်မယ် Okay ပြီးကျွန်တော် next ကိုနှိပ်လိုက်ပဲပေါ့เนาะပြီးရင် install now Okay ဒီညမှာကျွန်တော်တို့ version ရေးပို့လို့ပါတယ်เนาะကျွန်တော်က Windows ပဲ version သုံးပါလေပေါ့เนาะဒီမှာ version ကတော့ကျွန်တော်ဒီလောက်ပါတယ်အဲဒီမှာကျွန်တော်က Windows 10 Pro ကိုကျွန်တော်ယူလိုက်မယ်ပေါ့เนาะ Pro ဆိုတာက Windows 10 Pro Professional ကိုပြောတာဖြစ်ပါတယ် Windows 10 Pro ယူပြီးကျွန်တော် Next ကိုထည့်နေလိုက်မယ် Okay ပြီးကျွန်တော် License Agreement သဘောတူလာပါเนาะကျွန်တော် ISS ကိုနှိပ်ပြီးတော့ Next ကိုနှိပ်ပေးလိုက်မယ်ပြီးကျွန်တော်ဒီမှာ Upgrade နဲ့တင်ပါလား Custom နဲ့တင်ပါလားမေးတယ်ကျွန်တော်က Custom နဲ့တင်လိုက်မယ် Okay ဒါဆိုကျွန်တော် partition ပိုင်းနဲ့အပိုင်းအောင်ရောက်ပြီပေါ့နော် partition ပိုင်းနဲ့ညမှာအရေးကြီးတာကျွန်တော်ဒီ system ရှိရဲ့ system ဒီ drive CPU ကိုကျွန်တော်တို့ကသိဖို့လိုပါတယ်နော်သူရဲ့ drive က partition ကပဲ partition ကျွန်တော်သိဖို့လိုတယ်အဲ့တော့ကျွန်တော်ညမှာကြည့်လိုက်ပါနော်ကျွန်တော် partition နံပါတ်လေးပြီးခဲ့လဲရတယ်ပေါ့နော်ကျွန်တော် partition နံပါတ်လေးကိုမပြီးခဲ့ဘူးကျွန်တော်ကဒီမှာ share ဒီမှာဆိုကျွန်တော်ဒီအောက်မှာကြည့်မယ် drive 1ကကျွန်တော်ဒီမှာ182 GB ရှိတယ်ပြီး drive 2ကကျွန်တော်ဒီမှာ118 GB ရှိရပါတော့ဒီမှာကျွန်တော်တို့ partition 18 GB ကိုကျွန်တော်က name ပေးထားတယ် online class lesson ဆိုပြီးတော့ပါတော့ကျွန်တော် drive ကိုကျွန်တော်ဒီမှာဒီအောက်ကနှစ်ခုကကျွန်တော်ဒီ hard disk တစ်လုံးဖြစ်ပါတယ်ဒီအပေါ်ဟာကျတော့ကျွန်တော်ဒါ hard disk တစ်လုံးဖြစ်ပါတယ်ပါတော့ကျွန်တော်ဒီအပေါ်က hard disk တစ်လုံးကိုအရင်ဆုံး delete လုပ်မှာဖြစ်ပါတယ် delete လုပ်မှာရမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်အပေါ်ဆုံးဟာကိုအရင်ဆုံးစပြီးတော့ delete လုပ်မယ်အလောက်ဒက်စ်ပေးရကျွန်တော်ဒလီလုတ်ချင်မလို့ဘာလို့ကျွန်တော်ဒလီလုတ်တဲ့ဟာတွေအရအကောင်လုံးကသူ့စီကိုဝင်သွားမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီဟာတွေကိုဆက်ပြီးတော့ဒီ K30 နဲ့ကျွန်တော်ဆက်ပြီးတော့ဒလီလုတ်မယ် Yes OEM resource ဆိုတဲ့ partition တစ်ခုရှိရပါတော့ဒါအောင်လဲကျွန်တော်ဆက်ပြီးတော့ဒလီလုတ်မယ်ပေါ့ဒီနှစ်ခုကကျွန်တော်တို့ထုတ်လို့မရအောင်အဲ့ဒီမှာကျွန်တော်ကဖယ်ရအောင်ဒီ partition ဝင်ပါလေပေါ့เนาะအဲ့မှာကျွန်တော် new comment ဒီ window တင်မဲ့ကောင်ကဒီအပေါ်ဆုံးပါပေါ့138 GB ရှိရပါတော့ဒါကိုကျွန်တော်တို့က partition တင်မှာဖြစ်တယ် window တင်မှာဖြစ်တယ်အဲ့တော့ကျွန်တော်ဒါကိုတစ်ချက်နှိပ်ပြီးတော့ဒီအောက်မှာ new ဆိုတာလေးကိုနှိပ်ပေးပါနော်ပြီးကျွန်တော်တို့ apply ကိုနှိပ်ပေးလိုက်ပါ okay ဒါဆိုတော့ဒီမှာဒီသူ့ရဲ့ partition ကိုတစ်ခါလဲလုပ်ပြီးသွားပြီဖြစ်ပါတယ်နော်ဒါဆိုကျွန်တော်တို့ install တင်လို့ရပြီဖြစ်ပါတယ်ကျွန်တော်ဒီမှာ hard disk နှလုံးတက်ထားတယ်သူ့မှာကျွန်တော်အပေါ်တစ်လုံးမှာ partition delete လုပ်တယ်ပေါ့နော်အောက်ကဟာကိုကျွန်တော်တို့ကလွတ်ထားတာဖြစ်ပါတယ်ဒါကိုမှားပြီးတော့ကျွန်တော်တို့ကဖြတ်ပြီးလို့ရှိရင်အဆီပြေမှာမဟုတ်ပါဘူးနော်โอเคဒါလည်းအောင်ပြီးသွားပြီဆိုရင်ဒီအပေါ်ကကိုဝင်းဒိုးတင်မဲ့ partition ကိုကျွန်တော် select လုပ်မယ်ပြီးကျွန်တော်တို့ next ကိုနှစ်ပြရမှာဖြစ်ပါတယ်เนาะဒါဆိုရင်သူရဲ့ lower တဲ့ window file တွေသူက install လုပ်နေပြီဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့နည်းနည်းတော့ကြာနိုင်နေမှာဒါကကျွန်တော် SSD နဲ့ဆိုပေမဲ့နည်းနည်းတော့ကြာမှာဖြစ်ပါတယ်ဒီနေရာကိုကျွန်တော်တို့ခဏလောက်စောင့်ကြည့်ရမှာဖြစ်ပါတယ်เนาะဒါတော့ကျွန်တော် video ထဲမှာကြော်လိုက်ပါမယ် Okay finally ပြီးတော့ကျွန်တော်ဒီမှာ finish ဒီကျွန်တော်တို့အကုန်အစင်းလိုက်တော့သူဆက်သွားမှာဖြစ်ပါတယ် Okay ဒါဆိုတော့ system restart ချမှာဖြစ်ပါတယ်ဒါကိုခဏလောက်စောင့်ဝင်လိုက်ပါ Okay အဲ့ဆိုတော့ window စတက်လာပါပြီเนาะအရေးကြီးတာကျွန်တော်အခုန restart ချတဲ့အချိန်ကျကျွန်တော် stick ကိုနှုတ်ထားမှာဖြစ်ပါတယ်เนาะအခါမှသူရဲ့ window file က
အားလုံးအပြည့်ပြောင်းအောင်ဖြစ်ပါတယ်။တကယ်လို့ stick ကိုမနှုတ်ထားအောင်ဆိုရင်သူရဲ့ Facebook ကနေကျွန်တော် window ကိုပြန်တည်တဲ့နေရာကိုရှောက်သွားမှာဖြစ်ပါတယ်နော်။ဒါကိုကျွန်တော်တို့သတိထားပေးဖို့လိုပါတယ်။ Okay အဲ့တော့ကျွန်တော်ခဏလောက်ဆက်ပြီးတော့ဆောင်းလိုက်ပါမယ်။ Okay ဒီနေရာမှာကျွန်တော်တို့ region ရွေးခိုင်းတာဖြစ်ပါတယ်။ကျွန်တော်တို့က United States ကိုရွေးလိုက်မယ်။သို့မဟုတ်ကျွန်တော်ဒီထဲမှာမြန်မာလေးရွေးလို့ရပါတယ်နော်။ဟုတ်ဒီမှာကျွန်တော် region ကိုမြန်မာရွေးပြလိုက်ပါ။ကျွန်တော် yes ကျွန်တော် keyboard ပါဠိရောင်းနဲ့သုံးပါလေပေါ့နော်ကျွန်တော်တို့က US keyboard လေးရောင်းနဲ့ပဲသုံးမယ်အဲ US ကိုပဲယူလိုက်မယ် yes ပြီးကျွန်တော်တို့ skip ကိုနှိပ်ပြလိုက်ပါနော် keyboard ထည့်တဲ့ချင်းထည့်ရလို့ရပါတယ်နောက်မှလည်းကျွန်တော် window တက်ပြီးမှလည်းဒါတွေကပြင်ဆင်လို့ရတယ်တော့မလုပ်တော့ဘူးပေါ့နော်ကျွန်တော်ဒီမှာ internet ချိန်မှလာကျွန်တော်တို့ I do not have internet ကိုရှင်းပြလိုက်ပါဒီဘက်အောက်မှာဖြားလေးရနော်ဒီနေရာမှာကျွန်တော်ဒီရဲ့ feature တွေသူကပြောတာပေါ့နော်ကျွန်တော်တို့ connect နာလို့မှလာသုံးမို့ကျွန်တော်တို့ continue limited style နဲ့လုပ်မှလာပေါ့နော်continue နေလေရသူ့မှာကျွန်တော်တို့မှာ internet မရှိတဲ့အတွက်ရမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ internet ချိန်ပြီဆိုရင်ဒါလေးလုပ်လို့ရပါတယ်ကျွန်တော်တို့ကဒီရောက်က continue with limited standard နဲ့ကျွန်တော်သွားလိုက်ပါမယ်နော် okay ဒီညမှာ name တောင်းပါတယ်နော် name ညမှာကျွန်တော်တို့ကိုယ့်ရဲ့ computer name တစ်ခုကိုပြရမှာဖြစ်ပါတယ်အဲ့မှာကျွန်တော်ကိုယ့်ရဲ့ name ကိုထည့်မှာဖြစ်ပါတယ်နော် okay ကျွန်တော် MID ပဲထားလိုက်မယ်ပြီးကျွန်တော် next ကိုနေလိုက်မယ် password ထားခိုင်းနေပါနော်ကျွန်တော် password မထားဘူးဆိုရင် next သွားလို့ရတယ်ကျွန်တော် password ထားမှာဖြစ်တဲ့အတွက် password ထည့်မှာဖြစ်ပါတယ်ကျွန်တော်တို့ next ကိုသွားမှာဖြစ်ပါတယ်။ owner password ကိုပြန်ထည့်ခိုင်းတာဖြစ်ပါတယ်။ဒီကျွန်တော်တို့ next okay ဒီမှာ question 1 2 3ဖြေရမယ်ပေါ့နော်။ကျွန်တော် question 1ကိုအရင်ကြည့်လိုက်မယ်ကျွန်တော်တို့question 1 2 3ကျတဲ့နေရာကိုကျွန်တော်တို့ဖြည့်လို့ရပါတယ်နော်။โอเคพี่ကျွန်တော်တော့ send ဆက်သွားမှာဖြစ်ပါတယ် device တွေပါနော်ဒီ ID တွေပါကျွန်တော် location တွေပါဖွင့်မှလား on မှလားပါနော်ဒါကျွန်တော်နောက်မှလည်းပြန်ချင်လို့ရပါတယ်ကျွန်တော်ကတော့ access ကိုနှိပ်ပြလိုက်ပါနော်ဒါဆိုရင်တော့ window စာပြီးပွင့်ပြီဖြစ်ပါတယ် okay ဒါဆိုကျွန်တော်တို့ window ပွင့်ပြီဖြစ်ပါတယ်နော်ဒီနေ့မှာကျွန်တော် drive တွေပါသွားခြင်းကိုယ့်ရဲ့ drive တွေကငကိုတိုင်းပဲရှင်းနေမှာဖြစ်ပါတယ်နော်ကျွန်တော်ကတော့ဒီကိုယ့်ရဲ့ partition ပါနော်အရင် drive တစ်ခုရှိတဲ့အတွက်ဒီလိုဖြစ်တာဖြစ်ပါတယ် property ကျိုးကိုတက်ကြည့်လိုက်မယ်ဒီမှာကျွန်တော် Windows 10 Pro ပေါ့နော်2020 version ကျွန်တော်ဒီထဲမှာတည်ရမှာဖြစ်ပါတယ်။သူရဲ့ processor တွေ DRAM တွေအားလုံးအလုပ်လုပ်ပါတယ်။အခုပြပြသွားတဲ့တကမ်းစာလေးကတော့ကျွန်တော် Windows installation ကိုဘယ်လိုလုပ်လဲဆိုတာပြပြသွားတာဖြစ်ပါတယ်။ဒီကလေးကိုယ့်ရဲ့စကား GDB မနိုင်ဘူး MBR မနိုင်မယ်ဆိုကျွန်တော်တို့ MBR partition ကိုလုပ်ပြရမှာဖြစ်ပါတယ်။အခုနောက်ပိုင်း BIOS တွေကြာကျွန်တော် GDB ကိုနိုင်ပါတယ်။အရင်တော့ version တက်ချင်လောက်ဒီကျွန်တော်တို့က partition တွေက MBR ပဲသုံးရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အထူးသတိထားဖို့လိုပါတယ်။တကယ်လို့ကိုယ့်ရဲ့စကား GDB နဲ့partition မတက်ဘူးဆိုရင်ကျွန်တော်တို့က MBR ကိုပြောင်းပြီးတော့ပြန်ပြီးတော့တင်ပြရမှာဖြစ်ပါတယ်အဆင်ပြေကြမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ